Tech Tuesday ซีซั่นเปลี่ยนเอาชื่อลงลาบาบิทีนี้ Tech Tuesday มาเนาะจนรีวิวลงไปมาก็จะรอ Headphone ဖြစ်ပါတယ်จนอีน้องอ่ะวิดีโอดิโอเอดิติ้งลงโลชิยจนทีโหว่าป่ะเนาะจน Sony Phone Wear ตรงมาปาได้ที่ Earphone นี่ป่ะเดี๋ยวนี้ป่ะဒီအားလေးနဲ့ကျွန်တော် edit လုပ်နေတာဖြစ်ပါတယ်အော်ဒီအားလေးနဲ့ edit လုပ်နေတာကြာလာတော့ဟိုအချိန်နေမကောင်းဘူးပေါ့နော်တကောင်နားထဲမှာအကြာကြီးဆိုလာရတာကြတော့အဆင်မပြေဘူးအော်တော့ကျွန်တော် editing လုပ်ဖို့ video edit လုပ်ဖို့အတွက် headphone ဝယ်မှဖြစ်မယ်ဆိုပြီးတော့ headphone တွေလိုက်ချတယ်အော်တော့ကျွန်တော်ဒီ headphone လေးကိုသွားတွေ့ပါတယ်ဒီကောင်က audio technica ကထုတ်တဲ့ ATH-M 40X ဖြစ်ပါတယ် M ဆိုတာကmonitoring အတွက်ကိုပြောတာပေါ့နော်ဗီဒီယိုသမားတွေ audio သမားတွေအသုံးများကြတာပေါ့နော်ဒီ headphone မှာကအများကြီးမမျော်လင့်ပါနဲ့အများကြီးမမျော်လင့်ပါနဲ့ဆိုတာကအာဒီလိုမျိုးပေါ့နော်အာ beat by dre တို့ဘာလို့ညာတို့လိုမျိုးအာအထက်ထဲမှာ EQ ပါတယ်တို့ဘာလို့အဲ့လိုမျိုးဟာတွေမမျော်လင့်ပါနဲ့ဒီကောင်က monitoring headphone ဖြစ်တဲ့အတွက်ကြောင့်မလို့ bass tone ကလည်းပါတယ်ဆိုရင်တော့ပဲပါပါတယ် treble ကလည်းပါတယ်ဆိုရင်တော့ပဲပါပါတယ်ထွက်လာတဲ့ sound quality ကလုံးဝ flat နီးပါးသွားပါတယ် flat နီးပါးသွားတဲ့ဆိုတာကကျွန်တော်တို့အရှိအရှိတိုင်းအတန်ကိုကြားရတာပေါ့နော်အကယ်ကိုနားထောင်နေတဲ့ audio က bass low နေလား treble များနေလားအာအထက်အလဲက mid tone ကဘလို့နေလဲအဲ့လိုမျိုးပေါ့နော် distortion တွေများနေလားအဲ့လိုမျိုးဟာတွေကိုနားထောင်မှုအတွက်ဒီ headphone ကအသင့်တော်ဆုံးဖြစ်ပါတယ်အဲ့အတွက်လည်းထုတ်ထားတာဖြစ်ပါတယ် beat by dre တို့ sony တို့လိုမျိုး fancy feature တွေဖြစ်တဲ့ noise cancellation တို့ bass ကို boost လုပ်ပေးတာတို့အတန်ကြီးလင်းပြတ်သားအောင်လုပ်ပေးတာတို့ဘာလို့မမျှော်လင့်ပါနဲ့အကယ်၍ဒီကောင်းတဲ့သရှင်နားထောင်မှာဆိုလို့ရှိရင်လည်းကိုနားထောင်တဲ့သရှင်ကတည်တည်ချာချာ mixing ဆွဲထားတာတို့ဟိုမူရင်းအတန်ကတော်တော်ကောင်းနေတာလို့ဆိုရင်တော့ဒီ headphone နဲ့နားထောင်ရင်အဆင်ပြေပါတယ်အကယ်၍ကိုနားထောင်တဲ့သရှင်ဟိုကလို့ပေါ့နော်တေးချာ mix down မချတာဘူးဘာညာဆိုရင်တော့ကြည်ကြည်လင်းလင်းကြားမှာမဟုတ်ပါဘူး Beat by Dre တို့တခြားအဲ့လိုမျိုး music headphone တွေနဲ့နားထောင်မှာဆိုလို့ရှိရင်တော့ဆိုပြတဲ့နေတဲ့တခြားတော့မှာ base တွေပါတယ်အဲ့လိုမျိုး boost လုပ်ပေးတာတွေပါရှိတော့အဆင်ပြေတယ်ပေါ့နော်နားထောင်ရတာဒီကောင်ကကြတော့အရှိအရှိတိုင်းပဲကြားမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ gaming drop ပေါ့နော် audio technica ကိုတချို့တွေကကြတော့ gaming အတွက်သုံးရတာပေါ့နော်ဒါပေမဲ့ကျွန်တော်ကဒီ headphone ကို recommend မပေးချင်ဘူး gaming သမားတွေကို gaming အတွက်သုံးနေတယ်ဆိုလို့ရှိရင် steel series တို့ hyperx တို့ razer တို့အဲ့လိုမျိုး gaming brand တွေတွေကဝယ်ပေါ့နော်ဘာဖြစ်လို့ဆိုတော့အဲ့ကောင်တွေကတော့ gaming အတွက်တေချာကိုလှုပ်ထားတာပေါ့ဥမာပေါ့တချို့ဟို game ဆော့တဲ့လူတွေဆိုပြောတယ်ဟာနောက်ကနေရှင်းလန်းကြရတယ်ဘယ်နှလန်းအောင်ရှိနေပြီလာနေပြီလာနေပြီအဲ့လိုမျိုးပေါ့နော်အာကြီးထိနေပြီဟိုဘက်ကကောင်ကြီးထိတဲ့အတန်ကြရတယ်ဟာဟိုလိုမျိုးလမ်းလျှောက်လိုက်အခြေတန်တွေကြရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကြီးကြားရအောင်လို့ဟို gaming headphone တွေကကြတော့အဓိကအသေးစိတ်လုပ်ပေးတာပါပေါ့နော်ဒီကောင်ကကြတော့ကျွန်တော်ခုနပြောသလိုပဲအာ video သမားတွေ audio သမားတွေအကြိုက် headphone ဖြစ်ပါတယ်အဲ့တော့ဒီကောင်ကကျိုးอ่ะဒီလိုမျိုးဟောเนาะ3 perfect ဂျိုးနဲ့ဒီလိုမျိုးလာတယ်ပေါ့ဒီလိုမျိုးခွေရားတယ်ဒီလိုမျိုး꽌လိုမျိုးခွေရားတယ်ဂျိုးတချို့ပါတယ်နောက်တချို့ကကြတော့အဖြောင်ပေါ့เนาะဂျိုးအဖြောင်တချို့ပါတယ်ပြီးလို့ရှင်ထဲတဲ့အိတ်ပါမယ်ပြီးလို့ရှင်ဒီကောင်ကပြီးလို့ရှင်ဒီကောင်ကဂျိုးကိုပြီးလို့ရှင်ဒီကောင်ကဂျိုးကိုဒီလိုမျိုးဖြုတ်လို့ရမယ်ဖြုတ်ပြီးလို့ရှင်တို့ကဒီမှာ lock လေးပါတယ်အဲ့တော့အခန်းမသိရင်လို့နားထောင်နေဂျိုးပြုတ်မာနေပါရင်စိတ်မပူပါဘူးပေါ့เนาะအော်တော်တော်မိုက်ပါတယ်อ่าဒီအပေါ်ခေါင်းပေါ်မှာနေကိုပြောင်းမြင်ဖြစ်နေကျွန်တော်ကျွန်တော်လည်းဒီအပေါ်ပေါ့နော်အပေါ်ဘက်မှာဆိုလို့ရှိရင်လည်း audio technica ဆိုတဲ့တစ်စိတ်ပါတယ်အာကျွန်တော်ကတော့မကြိုက်ဘူးဘာဖြစ်လို့ဆိုအဲ့လိုမျိုး brand name တို့တစ်စိတ်တို့ပါလို့ပါလို့ရှိရင်ကျွန်တော်ပိတ်မကြိုက်ချင်နောက်မှာတော့ကျွန်တော် sticker ပြန်ကတ်ဖို့စီစဉ်ရှိတယ်ပေါ့နော်အာအဲ့လိုပေါ့နော်ပြောရှင်ကျွန်တော်အခုစပင်ပို့ရနေလို့ဒီဘက်ကတော့ကျွန်တော်အုတ်ထုတ်ဆောင်းလာတာဒါပေမဲ့အုတ်ထုတ်ဆောင်းလာတယ်ဆိုပေမဲ့လေဒီကောင်ကတော်တော်လေးကိုအဆင်ပြေတယ်တော်တော် fit ဖြစ်ပြတယ်ပေါ့နော်ကျွန်တော်ဆိုလို့ရှိရင် PC ရှိမှာအာတနာရီနှစ်နာရီမကောက်၄နာရီ၅နာရီလောက်ကိုထိုင်နေတာအာဒီအရောတစ်ချိန်လုံးတက်ထားရဲဆိုလို့ရှိရင်ဟိုနားနာလာတွေပါဖြစ်မလားလို့စိတ်ပူမိတယ်ပေါ့နော်အရင်တော့ကတော့ကျွန်တော်အဲ့လိုမျိုး headphone တွေတက်ဖူးတယ် headphone sock sock တွေပေါ့နော်ဟို brand name တော့ပြောလို့ပါအဲ့အဲ့လိုမျိုး headphone တွေတက်ဖို့လေပေါ့နော်အဲ့လိုမျိုးတက်တဲ့အချိန်မှာဆိုတော့ရှင်ကျွန်တော်နားနာတာတွေပါရှိဘာလို့ဆိုတော့ကျွန်တော်နားကသူများထက်ပိုပြီးတော့ကြီးရဟောဒီမှာကြီးလဲနားကြီးကိုကြီးလဲကျွန်တော်ပြမယ်မကြီးလဲတွေ့လားနားကြီးကဟပ်ပလို့ဘေးကိုလဲကားနေတာဆိုတော့အဲ့တော့
ดีแค่ฟงแต่ละแต่คันลิ้นจ้าเราเชื่อจนเราเสียมาเปลี่ยวแต่ไม่ดีกองจ้าเราเราโซกูบ่เนาะจนเราที่นักการีอย่างมาแต่ละเสียมาเปลี่ยวพี่เราเชื่อออริโอรีเม็กซองสวีดาลีปารีสโลเชียนเลยเสียมาเปลี่ยวพาร์ลส์จนเราคุณเอาไปเดินในฟิวรีกองตัวมีอะไรกันดีแค่ฟงต้องมีเราจนเราออริโอโปรเซสซิ่งลูกทาร์บ่เนาะแต่สโลเชียนเนี่ยโอ้อ่ะตาบ่เนาะสกาเปียวเลยอ่ะဆိုလို့ရှင်လည်းကြည်လင်းလင်း clarity ကောင်းကောင်းနဲ့ကြားရတယ်အဲဒီ background music တို့ sound effect တို့ထည့်မှာဆိုလို့ရှင်လည်း align ချင်းစီ꿰ပြီးတော့ကြားနေဥပမာမျက်လုံးနဲ့မြင်အောင်ပြောလို့ရှင် audio mix down ဆွဲတယ်တွေကိုပါတော့ဆိုလို့ရှင်အဲဒီတချင်းတစ်ပုတ်ပေါ့เนาะတချင်းတစ်ပုတ်မှာဆိုလို့ရှင် vocal ပါမယ်ပြီးလို့ရှင် drum line ပါမယ် bass line ပါမယ် electric guitar ပါမယ် hollow guitar ပါမယ်ပလွေတို့တရောတို့ပါရင်လည်းပါမှာပေါ့เนาะအဲ့ဒီဟာတွေကိုသူက align ချင်းစီကိုကြားဆိုတော့အကျမ်းမိုက်တယ်ပေါ့เนาะကျွန်တော်က 40x ကိုဘာလို့ဝယ်လဲဆိုတော့ကျွန်တော်ဝယ်တာတော့ 40x ပေါ့နော်သူ့ထက်ကောင်းတဲ့ 50x ဆို 70x ဆိုလည်းရှိရဲဒါပေမဲ့ကျွန်တော်အတွက်က 40x ကဘယ်လိုပြောမလဲဆွတ်ဖြစ်တဲ့နေရာလေးပေါ့ဟိုအတော်ပဲပေါ့လဲပေါ့တယ် 50 လို့ 70 လို့ဆိုလို့ရှိရင်နည်းနည်းကြီးတယ်ပေါ့နော်ခေါင်းလေးတာတွေပဲဖြစ်လာနေတယ်တကောင် 40 ကကျတော့နေတော့ပဲဈေးကလည်းမစိုးဘူး 36,000 36,000 လားမသိဘူးအဲ့လောက်ပဲရှိရဲအော်အဲ့တော့ဝယ်ပြောတယ်ဒီကောက်ထက်နေတဲ့ grade နေတဲ့ကောင်လည်းရှိရဲ 20x တို့ 30x တို့လည်းရှိရဲအဲ့ကောင်တွေကြတော့ကျွန်တော်မသိဘူးပေါ့နော်ဒါပေမဲ့ 40x ကကြတော့အလေလောက်ကြတာပေါ့ပုံမှန်က 50 နဲ့ 70 နဲ့ရှိရအောက်မှာကြတော့ 20 လို့ 30 လို့ရှိရဲဆိုတော့ 40 ကကြတော့အလေမှာပဲရှိပါတယ်ဒါမှမရှိရဆိုတော့ဆင်ပြပါတယ်ဒါပေမဲ့ကျွန်တော်ဒီ headphone ကိုဘာမှကြိုက်လဲဆိုတော့ကျွန်မဒီလိုပေါ့နော်ဒီကောင်ကဒီလိုမျိုးကြီးပေါ့ဒီလိုမျိုးကြီးဖြစ်သွားလို့ရှင်ပြန်တက်ရတာဘယ်လိုပြောမလဲဗျာโอ้ฮูโลเล่ได้มั้ยลูกดิโลเล่ได้มั้ยลูกဖြစ်တယ်ပြီးလို့ရှိရင်ဒီကောင်ကဒီအရှိဘက်ကိုပဲလှည့်လို့ရတယ်ဒီနောက်ဘက်ကိုလှည့်လို့မရနောက်ဘက်ကိုပြန်လှည့်လို့မရဒီလို1 direction မှာလှည့်လို့ရတာပေါ့เนาะ 58 to 78 ဆိုလို့ရှင်တော့ရှေ့ရောနောက်ကိုလှည့်လို့ရတာပေါ့အဲ့ဒါကတော့နည်းနည်းကျွန်တော်မကြိုက်တဲ့အချက်ပေါ့เนาะနောက်တစ်ခုကကျတော့ plastic ပေါ့ plastic material ကိုသုံးထားရဲဆိုပေမဲ့ဒါပေမဲ့မစိုးပါဘူး premium quality မျိုးပါရပါတယ်ဟို plastic အပေါ်စားလို့မထင်အောင်ဗျာပြောလို့ရှိရင်တော့ตัวเซนเนี่ยตัวก็ตามมาเลยไปแล้วရှင်อ๋อมาจ้ะตรวจล่ะดูโลผิดตัวแล้วดูโลမျိုးผิดตัวแล้วရှင်ကျွန်တော်ဒီဘက်လှည့်ရမှာလားဟိုဘက်လှည့်ရမှာလားဆိုတာကျွန်တော်ဝေခွဲမရပါဘူးအကယ်ဒီလိုผิดตัวดูโลผิดตัวแล้วဆိုလို့ရှင်လဲตัวอ่ะดูโลမျိုးป่ะเนาะดูโลမျိုးป่ะเนาะดูโลเปลี่ยนလှည့်ရပါတယ်อ๋อตะคาตะเลကျွန်တော်ซะบวยโบตินหน้าตาတော့ကျွန်တော်จิ้งมาฉိတ်ထားတာဆိုလို့ရှင်လဲตัวမျိုးเลนเลยလို့ရှင်ဘယ်လိုเปลี่ยนတက်ရမှာตะคาตะเลจ้ะလို့ရှင်စဉ်းစားจับပါတယ်ဟိုตะคาตะเลမှားလှည့်ပြီလို့ရှင်โจ๊ะမလားတော့စိတ်ပေါ်တယ်ဘောเนาะကျွန်တော်ထားလို့ရှိရင်လေသူကဘယ်လိုပြောမလဲဒီလိုလုတ်လို့ရတာပေါ့နော်အာကျွန်တော်ဒီလိုလေးဟမ်အလေဆောင်းမိုက်ပါလေကဲကျွန်တော်ခုနပြောလို့ပေါ့နော်တခြင်းနားထောင်တဲ့တခြင်းနားထောင်တဲ့လူဆိုတာကကျွန်တော်အော်ဒီယိုသမားကိုပြောတာမဟုတ်ဘူးနားထောင်တဲ့လူပေါ့နားတော်တာဆင်မဲ့ပရိသတ်ပေါ့တခြင်းပရိသတ်အတွက်ဆိုရင်တော့ဒီ headphone ကဆင်ပြေမှာထင်ပါဦးပြီးပိုင်ဒရေလို့ချိန်ပြီးရတော့စဉ်းစားလို့ရပါတယ်အာပြီးလို့ရှိရင်ဂိမ်းမာလေးဆိုလို့ရှိရင်တော့ไฉ่เตลูกอ่ะเราไฉ่มาป่ะだแม้จน personal อย่าเหรอเนาะที่ headphone อ่ะถั่วละได้ quality อ่ะคุณน่ะပြောตัวโหลเว้ยเน่ๆ flat ဖြစ်တယ်ဥမာပေါ့เนาะတစ်ယောက်နဲ့တစ်ယောက်ก็เลยดูละหมดตะชั่วอ่ะจ้ะတော့ travel များละซูๆလေးนี่ไฉ่တယ်ตะชั่วจ้ะเลย base များละป่ะอูๆๆๆไอ้โหลမျိုးตะชิ้นนี่ไฉ่တယ်ป่ะเนาะไอ้โหลမျိုးหลูนี่ชื่อไอ้ตัวจ้ะไม่รู้จนกีกอกกูตึก recommend มาเป้จิมาอ๋อโอเคพี่ขะมะก video editor တို့ audio သမားတို့ audio engineer တို့ဆိုလို့ရှိရင်တော့ဒီ headphone ကိုထည့်သွင်းရွေးချယ်စဉ်းစားသင့်တယ်လို့ပြောကြလို့ပါတယ်။ဒါကကြတော့ကျွန်တော်ရဲ့ audio technical ATHM40X ရဲ့ review ဖြစ်ပါတယ်။ဒီနေ့ tech juice ကတော့ဒီလောက်ပါပဲ။နောက် tech juice ကြီးမှာထပ်တွေ့ပါမယ်။အားလုံးကြမ်းမှရှင်လာကြပါစေ။ Bye bye